ရွှဲဖန်ရဲ့တရားချစ်ခင်သူတော်စင်ပေါင်းတို့ရှင်အခုချိန်ကစပြီးဆရာတော်ဓမ္မဒူတာအရှင်စေကိန်းနာဟောကြားတော်မူအပ်သောဘဝဖြောင့်ချောင်းတစီတစောင်းအပိုင်းလေးတရားတော်ကိုနာကြားတော်မှာဖြစ်ပါလေရှင်ဘဝဆိုတာယူလူတိုင်းလူတိုင်းကအမျိုးမျိုးအတိတ်ပဲဖွင့်ဆိုဘုံမတို့ဗုဒ္ဓဘာသာမှာတော့ဘဝကိုတန်ត្រာနဲ့တွဲတယ်တန်ត្រာဆိုတာစင်စဲမပြတ်ဖြစ်နေတာခေါ့ရုံဏံခန္ဓာတွေစင်စဲမပြတ်ဖြစ်နေတာလည်းပြောတယ်ဒါမှမဟုတ်ဘဝနဲ့ပြောရင်ဘဝတန်ត្រာဆိုတော့ဘဝတွေစင်စဲမပြတ်ဖြစ်နေကြတာခန္ဓာတန်ត្រာတွေပေါ့ခန္ဓာတန်ត្រာလို့ပြောရင်တော့ရုပ်ခန္ဓာနာမ်ခန္ဓာတွေစင်စဲမပြတ်ဖြစ်နေတာအဲဒါတွေကြတော့နားလေတဲ့လူရှိတယ်နားမလေတဲ့လူရှိတယ်လူတိုင်းလူတိုင်းမှာကိုယ်ပိုင်တွေးခေါ်ခွင့်ရှိတာပဲကိုယ်တွေးခြင်းဟာတွေးတာတွေးလို့ရတာကိုယ်ပိုင်တွေးခြင်းဟာတွေးပြီမဲ့ကိုယ်ပြောခြင်းဟာပြောလို့တော့တိတ်မကောင်းဘူးလေကိုယ်တွေးမှန်ရင်ကောင်းရဲ့ကိုယ်တွေးမှားတော့ရင်ဘယ်နဲ့လုပ်တချို့သားတွေသမီးတွေလူငယ်လူရွယ်တွေဆိုရင်16နှစ်အစိတ်တို့အဲ15နှစ်16နှစ်18နှစ်18နှစ်တို့တို့တွေကတချို့ဆိုရင်ဘယ်စားတွေဖတ်ပြီးဘသူနဲ့တွေ့ပြီးဘလို့စိတ်တွေဝင်းကုန်လဲမသိအတိတ်ပစ္စုပန်အနာဂတ်ဆိုတာမရှိဘူးလေအတိတ်ဆိုတာလည်းမရှိဘူးလေ။သိပြီးရင်အေးတာပဲဆိုတဲ့သဘောပေါ်လေအနာကမရှိဘူးဆို။အတိတ်ဆိုတာမရှိဘူးဆိုတာကတော့ဟိုဘယ်မှာလာတယ်ဆိုတာရှိကိုမရှိဘူးရှောက်ပြောနေတာ။အဲ့လိုတွေရှိကြတယ်။ဘုံဘုံကအဲ့ဒီကြရင်ပြောပြပါလေ။အေးသားတို့သမီးတို့အတိတ်ပစ္စုပန်အနာကမရှိဘူးဆိုတာဟုတ်တယ်။အဲတချို့ကျတော့နိုင်ငံသားလေးတွေပို့ဆိုတယ်နိုင်ငံသားလေးသမီးတွေပို့များတယ်။သူတို့တွေကအင်္ဂလိပ်လိုပြောရတာပေါ့။ဒီမှာကတော့မြန်မာလိုပဲပြောတာကောင်းပါအေးအတိတ်ပစ္စုပန်အနာဂတ်မရှိဘူးအတိတ်နဲ့အနာဂတ်ကိုလက်မခံဘူးဆိုရင်ပထမတစ်ပိုင်းပြောပြခနေ့ဆိုတာရှိသလားရှိတယ်မနေ့ရဆိုတာရှိသလားဆိုရှိတယ်နှစ်ပြန်ဆိုတာရောရှိမှာပဲလောကသဘောမှာအတိတ်ပစ္စုပန်အနာဂတ်ကိုဟူလို့အကျယ်ကြီးဘဝနဲ့မချိပါနဲ့ဦးမနေ့ကဟာအတိတ်ပဲခနေ့ဟာပစ္စုပန်ပဲနှစ်ပြန်ဟာအနာဂတ်ပဲဒါသတ်မှတ်ချက်ပဲသတ်မှတ်ချက်ပဲဆိုတာခဏထားပါဦးတကယ်ရှိတာပဲလေအာအရှင်ဘုရားအဲ့ဒါကိုတော့တပည့်တော်တို့ကအတိတ်ပစ္စုပန်အနာကနေ့တွေရက်တွေတော့ယုံတော့ပေါ့။ဒါမင်းပြောပြတယ်။မနေ့ကဟာအတိတ်ပေါ့။နေ့လည်ကအတိတ်ပေါ့။အခုညနေဆောင်ဟာပစ္စုပန်ပေါ့။နောက်လာမယ့်ညဟာအနာဂတ်ပေါ့။အာအဲ့ဒါအရှင်ဘုရားအဲ့ဒါကအချိန်ပဲဘုရား။အေးဟုတ်ပြီသားဟုတ်ပြီသမီးသားဆိုသားအရွယ်ဆိုသားပေါ့သမီးအရွယ်ဆိုသမီးပေါ့။အဲအဲ့ဒီမှာဒါခုဘာလုပ်နေလဲ။ကြောင်းတက်ဘဲကြောင်းတက်တက်ကတူကြောင်းတက်ဟုတ်ပြီ။เจ้าหน้าบวชหมูล่ะဟုတ်တယ်ចောင်းပြီးရင်បានលុមកအလုတ်လုံးមកបော့បានលុំមកកុំមីထောင်းមកបော့បានលុំមកတော့ဈေးយ៉ាងមកបော့ဟောဒီបវៈတစ်ခုដែរមកបវៈတစ်ခုလို့ပြောတယ်ဒီបវៈមកគូပဲចောင်းသားបវៈកានីပြီးတော့ဝန်ណ်បវៈဖြစ်သွားတယ်ចောင်းသားបវៈកានីပြီးတော့ဈေးတယ်បវៈဖြစ်သွားတယ်ចောင်းသားបវៈកានីអាយရှိបវៈဖြစ်သွားတယ်ចောင်းသားបវៈកានីပြီးတော့តធិបវៈဖြစ်သွားတယ်ចောင်းသားបវៈកានីပြီးတော့ကုံကုံပြောလိုက်မယ်သားဆိုရင်အဖေဘဝဖြစ်သမီးဆိုရင်လည်းအမေဘဝဖြစ်သွားငယ်တော့ကကလေးဘဝကလေးဘဝလူငယ်ဘဝလူရွယ်ဘဝလူလတ်ဘဝလူကြီးဘဝအိုးအဲ့ဒါဘဝတွေပဲလို့အဲအဲ့ဒီကြတော့သူတို့ခမညာကပြောချက်ဟာအဲ့ဒါလို့ဗျာအဲ့ဒါလို့ဆိုရင်အဲ့ဒါတွေတော့တပည့်တော်လက်ခံပါတယ်ဗျာဖြစ်သွားအဲ့ဒါကိုတော့သားတို့လက်ခံတယ်အဲ့ဒါကိုတော့သမီးတို့လက်ခံတယ်ဖြစ်သွားဘာလက်မခံအားအရင်ဘဝကဘာဖြစ်ခဲ့တယ်ညာဖြစ်ခဲ့တယ်အဲ့ဒါတွေတော့လက်မခံဘူးခင်ဟုတ်ပြီဒီနေရာမှာဖုံဖုံပြောပြစရာလေးတစ်ခုရှိတယ်တားလက်ခံမှုပြောတာမဟုတ်ဘူးသမီးလက်ခံမှုပြောတာမဟုတ်ဘူးဒီကလေးတွေဒီလူငယ်လူရွယ်တွေလက်ခံမှုပြောတာမဟုတ်ဘူးဒါပေမဲ့လို့တစ်ချက်တော့စဉ်းစားအတိတ်ပစ္စုပန်အနာဂတ်မရှိဘူးလို့ယုံတဲ့သူရဲ့ရှိတယ်လို့ယုံတဲ့သူရဲ့မရှိဘူးလို့လက်ခံတဲ့သူရဲ့ရှိတယ်လို့လက်ခံတဲ့သူရဲ့စဉ်းစားရည်မှန်းချက်ဆိုတာအတိတ်လားပစ္စုပန်လားအနာဂတ်လားအခုပစ္စုပန်မှာရည်မှန်းချက်ရှိတယ်ဆိုတာဒီဘယ်တော့မှအောင်မြင်မှာလဲဆိုရင်အနာဂတ်အနာဂတ်ဆိုတာကသာပေလိုက်ရင်အဲ့ဒီကလေးအဲ့ဒီလူငယ်လူရွယ်အတွက်ရည်မှန်းချက်ဆိုတာဘယ်လိုမှမအောင်မြင်နိုင်တော့ဘယ်လိုမှရည်မှန်းချက်ဆိုတာမပြည့်စုံနိုင်တော့လူတယောက်စီတယောက်စီမှလည်းအနာဂတ်ရည်ရွယ်ချက်ဆိုတာရှိရမိသားစုတစ်ခုမှလည်းပဲအနာဂတ်ရည်ရွယ်ချက်ဆိုတာရှိရမြို့ရွာနိုင်ငံအဖွဲ့အစည်းတစ်ခုမှလည်းပဲအနာဂတ်ရည်ရွယ်ချက်ဆိုတာရှိရတယ်အနာဂတ်မှလက်မခံရင်တော့ရည်ရွယ်ချက်ဆိုတာဘယ်လိုမှမရှိတော့အာဒီဘဝကတည်နောင်ဘဝရောက်မရှိပါဘူးကွာနောင်ဘဝမရှိရင်ကိုလို့ချင်ရလောက်ကမှရွယ်ချက်ပြောက်တလို့နောင်ဘဝဆိုတာစောစောကဘဝအစိတ်ပိုင်းကိုဆစ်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 ပြီးပြောရင်
စစ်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 ပြီးပြောလိုက်လို့ရှိရင်ဆရာဝန်ဖြစ်ချင်တဲ့သူကရည်ရွယ်ချက်မဟုတ်ဘူးလားအင်ဂျင်နီယာဖြစ်ချင်တဲ့သူကရည်ရွယ်ချက်မဟုတ်ဘူးလားဘဲချိန်တော့ဆရာဝန်ဖြစ်နေမှာပစ္စုပန်မှာပစ္စုပန်ရည်ရွယ်တာမျိုးမှမဟုတ်ပဲအင်ဂျင်နီယာအကြောင်းတက်နေအင်ဂျင်နီယာဖြစ်တော့မယ်ဆိုတဲ့အထီကိုကြည့်အောင်လေအင်ဂျင်နီယာအလုပ်ဝင်လို့အင်ဂျင်နီယာဖြစ်မှအင်ဂျင်နီယာရည်ရွယ်တယ်ဆိုတာလည်းပစ္စုပန်မရဘူးအနာဂတ်လက်မခံရင်ရည်ရွယ်ချက်ဆိုတာပျောက်သွားမှာအဲ့ဒီကြတော့နည်းနည်းတော့သူတို့နားလေလားနာလေလားအနာဂတ်ကဘာအတွက်အကျိုးရှိသလဲအနာဂတ်ကိုဘာလို့လက်ခံတဲ့ဘက်ကဘာလို့အာတန်ရတာလဲလို့မေးရင်အနာဂတ်ရှိမှရည်ဝဲချက်ဆိုတာရှိမှရည်ဝဲချက်ရှိတဲ့သူကအနာဂတ်ဟာမရှိလို့ကိုမရတဲ့အစိပ်ပိုင်းအတိတ်ဆိုတာကိုလှုပ်ခဲ့တာတွေဟာအတိတ်ကလှုပ်ခဲ့တာတွေပေါ့ကိုပြောခဲ့တာတွေဟာအတိတ်ကပြောခဲ့တာတွေကိုဆိုခဲ့စိတ်ကူးခဲ့တာတွေအတိတ်ကဆိုခဲ့စိတ်ကူးခဲ့တာတွေပဲအဲ့ဒီအတိတ်ကိုသာသင်မုန်းချေကြစရာအတိတ်ကိုသာကိုတယောက်ထဲနော်ကိုတယောက်ထဲနော်တူနဲ့တူရံပဲဖြစ်လို့တိမ်မုန်းချီတာကကောင်းတဲ့ကိစ္စကိုလုတ်ခဲ့တဲ့အတိတ်ကိုသာကိုဟာကိုတိမ်မုန်းချီကြတယ်ပြောလို့သာပြောတာပါအတိတ်ကိုပယ်ပြစ်ဘလို့မှမျက်စိဇုံမိတ်ပြီးပယ်လဲမျက်စိတွေပေါ်တာနားကိုဇုံမိတ်ပြီးမကြားချင်အောင်ဆောင်လဲနားတွေကြားတာအတိတ်ဆိုတာပယ်လို့ရတဲ့အမျိုးလဲမဟုတ်ဘူးပယ်လို့ရတဲ့အမျိုးလဲမဟုတ်ဘူးဒါမြင်အတိတ်ကြီးကပယ်လို့မရဘဲနဲ့ပင်းနေပြန်ရင်လဲတစ်ခါကလွဲပြန်သလားတမျိုးလွဲပြန်သလားဒါမှမဟုတ်အတိတ်ကြီးနဲ့ပတ်သက်ပြီးတော့ဘာလို့ဖို့များဒီအတိတ်ကြီးကိုလက်ခံရတာလဲဆိုတော့ကိုကောင်းခင်ကောင်းခင်မှန်းသိတယ်လေကိုဆိုးခင်လည်းဆိုးခင်မှန်းသိတယ်လေအနာဂတ်ဟာရည်ဝဲချက်ရဲ့ပြယုတ်အနာဂတ်ဟာရည်ဝဲချက်ရဲ့အင်ပါယာအနာဂတ်ဟာရည်ဝဲချက်ရဲ့လက်ခံရဌာနအနာဂတ်မရှိရင်ရည်ဝဲချက်ကိုလက်ခံစရာမရှိအဲ့လိုပဲအတိတ်ကိုကြည့်ပြီးတော့ပြုပြင်ပြောင်းလဲပြီးကောင်းတဲ့ကောင်းတဲ့သူတွေဟာအတိတ်ဒီကိုကိုကောင်းစေတဲ့အထောက်ပံ့အတိတ်ဒီကိုကိုနောက်ကနေပြီးတော့မင်းဆိုးမနေနဲ့ကောင်းတော့မင်းဆိုးမနေနဲ့ကောင်းတော့လို့အမြဲလိုက်ပြောနေတာအတိတ်ကကောင်းခဲ့ရင်လည်းပဲမင်းဆက်ကောင်းတော့ဆက်ကောင်းတော့ဆက်ကောင်းတော့လို့အဲ့ဒါလို့ကိုပြောနေတာအတိတ်လက်ခံလို့မရှုံးပါဘူးကွယ်အနာဂတ်ကိုလက်ခံလို့လည်းမရှုံးပါဘူးပစ္စုပန်ကိုတော့လက်ခံပြီးတော့အတိတ်အနာဂတ်ကိုလက်မခံဘူးဆိုရင်ကောင်းအောင်ကြိုးစားဖို့ဆိုတာမဖြစ်နိုင်သလိုကောင်းကျိုးရဖို့ရည်ရွယ်ချက်ဆိုတာလည်းပျောက်နေတတ်ပါလေခยีသွားတဲ့သူပဲ့မှာပါသလိုဥဒိယမရှိပဲပျောက်နေတော့မှာပေါ့အဲ့ဒါလိုတဖြည်းဖြည်းချင်းနားလေအောင်ပြောပြီးတော့သူတို့တွေနားလေသူတို့တွေနားလေတဲ့စိတ်ကိုကိုလည်းငကိုကချစ်ကြကြည်ညိုကြလေးစားကြတန်ဖိုးထားကြတဲ့စိတ်ရှိတော့မှဘာလေးထည့်ပြောမိလဲဆိုတော့ဖုံဖုံလေးနှစ်နှစ်ခွဲသုံးနှစ်သားကလေးကအကြောင်းတစ်ခုကိုအမှန်ရအကြောင်းတစ်ခုနဲ့တိုက်ဆိုင်အဲ့ဒီအမှန်ရပြီးကဟိုတခါပြောခဲ့တဲ့သစ်ပင်ကြီးကမျက်လုံးကြီးနှလုံးအဲ့ဒီအကြောင်းကနေပြီးတော့ဖုံဖုံဘဝမှာစမှတ်မိရကနေအိမ်မက်ထဲလည်းမက်တယ်မျက်စိမိတ်ထားလည်းမြင်တယ်မျက်စိဖွင့်ထားလည်းမြင်တယ်ဒီလိုသွားရင်းလာရင်လည်းမြင်နေတယ်မြင်နေတယ်မြင်ခွင်းကြီးတခုမြင်ခွင်းကြီးတခုဘလောက်ထိမြန်အဲ့သာကြီးကအိမ်မက်မက်တလုံးဆိုရင်မမက်တဲ့လမမက်တဲ့နှစ်မရှိအောင်မမက်တယ်မမက်လည်းပဲဒီလိုကြည့်နေတခါလေတယောက်တည်းနေထိုင်နေဒါကြီးမျက်လုံးဖွင့်ကြည့်လိုက်ဒါကြီးမြင်နေတာအခုဒီကကြည့်တော့ဒါရှိမှရှိတဲ့ပစ္စည်းတွေကိုမြင်တယ်လို့ပြောတာမဟုတ်ဘူးဗီဒီယိုပြသလိုမြင်နေတာသူတို့လေးတွေကိုလေးစားမှကိုချစ်မှချစ်လာမှတန်ဖိုးထားလာမှကိုစကားကိုတန်ဖိုးထားလာမှထုတ်ပြောတဲ့ဟာပါသူတို့အတွက်အတိတ်နဲ့အနာဂတ်ကိုမပြောက်စေခြင်းလို့ပြောပြတာအတိတ်ကိုတန်ဝေကယူအတိညာယူပြီးတော့အနာဂတ်ကိုကြီးမှန်းချက်ထားပြည့်စုံစေခြင်းပြောပြပါတယ်အဲအဲ့ဒါလိုပဲနေလာခဲ့ရတာဖမုံကစကိုင်းမှာမူလာတန်းတစ်ချောင်းအလေတန်းတစ်ချောင်းအထက်တန်းတစ်ချောင်းကျောင်းတက်ပြီးတော့အထက်တန်းညာအောင်မန်လေးကြီးတိုင်းတက်အဲ့အဲ့ဒီအရွယ်ကငယ်တုန်းကချမ်းသာပြီးတော့အဲ့ဒီရွယ်ဆင်းရဲရှာအဲ့ကြီးတိုင်းမဲ့တက်နိုင်အစတိုင်မင်းနဲ့ပဲကြောင်းနေပြီးတော့ကြောင်းပြီးလာအဲ့အဲ့ဒီဖတ်စီယာအပီးမှာဖတ်စီယာကြောင်းပိတ်တော့ excursion ထွက်ကြအဲ့တော့အင်ဂျင်နီယာကြောင်းသားတွေလေ့လာရေးပေါ့ပြင်မနာတရားဆက်တို့ဒီရန်ကုန်တန်လျင်ဖန်ချက်ဆက်ယုံလို့ဒီအင်းစိန်ကတမနီဆက်ယုံအကုန်လိုက်လေ့လာတော့အဲ့လိုသွားကြရင်လာကြရင်နဲ့17ရက်ခရီးပေါ့အပြန်ကြတော့ဘယ်ဘက်ကလဲ့ပြန်တော့အလာတုံးကတောင်ငူဘက်ပြင်မနာဘက်ကလာပြီးအပြန်ကြတော့ပြည်ဘက်ကလဲ့ပြန်ပြည်ဘက်ကလဲ့ပြန်တော့ကျဉ္ဉံဖမန်းလို့ပြောရလဲခက်သားပါပဲဘုံမုံတို့စီးကြတဲ့ကားကြီးကပကံရောက်ပကံရောက်တော့အဲ့ဒီနားမှာခဏရက်မယ်ဟေးဆိုရက်လိုက်ကြဒီလိုခကြီးသွားအပေါ်ဘားသွားခြင်းလို့နဲ့တူပါတယ်အဲ့ဒါကိုတော့တေချာမမမလို့ကားရက်တာပဲသိကားရက်ပြီးတော့ဟေးဆိုចောင်းသားတွေဆိုတော့ခုံစင်းညပြောကြသူများတွေကဟေးဆိုပြောနေတဲ့အချိန်မှာဘုံမုံကအံ့သွားတာအဲ့နာမြင်ရတဲ့မြင်ကွင်းဟာဖုံဖုံအိမ်မက်တဲ့မြင်ကွင်းဖုံဖုံမျက်လုံးဖွင့်နိုင်မြင်တဲ့မြင်ကွင်းဟာဆိုဖြစ်သွားတော့တက်သွားတယ်ကြီးတယ်အဲခုပြောရင်တော့ကြက်သိမ်းနေတာအန့်စရာကောင်းတော့ဖျားလဲရှိတယ်ကြောင်းလဲရှိတယ်ကြောင်းမြင်ကွင်းကိုပို့တည်တာလဲဖျားမြင်ကွင်းကမုံသွားတယ်
အဲအဲ့ဒါနဲ့ဘုံဘုံကတဲ့တော်တော့ငါမြင်ဘူးလေမြင်ခွင့်ပါပဲဆိုကြည့်လာလာအဲ့ဒီကြောင်ဟောင်းကြီးနာမည်ကလွန်ခဲ့တဲ့နှစ်ပေါင်း900 800ကျော်ကပကံပြီးကနာမည်ကဘုံဘုံဒီလူဘဝကနာမည်ပဲတလုံးမလွဲဘူးအဲ့ဒီကဖယားကနာမည်ရလဲဘွဲ့မိရလဲပဲဘုံဘုံလူဘဝနာမည်ဘုံဘုံငယ်တုန်းကနာမည်ကိုဘုံဘုံကြီးလို့ခေါ်တယ်ဘုံဘုံကြီးတွေဆရာတော်တွေကနာမည်ပေးတာနာမည်3-4မျိုးပေးတာနောက်ဆုံးလူနာမည်ចောင်းနာမည်ဒီနာမည်အဲ့ဒီကြောင့်ကနာမည်လေဒီနာမည်ပဲအဲ့ဒီဖခင်ကနာမည်လေဒီနာမည်ပဲအဲ့ဒီမြင်ကွင်းကြီးကဟိုးရှိကြတဲ့ဘုံဘုံပေါ့အဲအဲ့ဒါကြောင့်မို့ဘုံဘုံကပကန်းဆိုရင်တွားကျင်စိတ်ရှိတယ်ဒါပေမဲ့မတွားရင်မတွားချင်တွားကျင်စိတ်ရှိရနဲ့မတွားချင်ဘူးဆိုတော့ဘယ်လိုပြောရမှန်းတော့မသိဘဝတန်ត្រာဆိုတာခန္ဓာတန်ត្រာဆိုတာယုံနံဓမ္မခန္ဓာတွေဟာအစဉ်အဆက်တွားနေကြတာဘဝတန်ត្រာဆိုတာတဘဝပြီးတဘဝပြောင်းလဲပြီးတွားနေကြတာကိုယ့်အတွက်ကတကယ်လို့များအတိတ်ကိုပြန်ပြီးတော့ကြည့်နိုင်ရင်အတိတ်တုန်းကကောင်းကင်ဆိုးခဲ့တာတွေသိပြီးကိုပြင်ယုံမယ်ဘုံဘုံအနေနဲ့ကတော့ဘုရားရှင်ကိုတော်မြတ်ကြီးရဲ့သားတော်ယဟန်ဖြစ်လို့လောကိုကိုယ်တိုင်ကလည်းအတိတ်မပယ်ခြင်းဘာလို့မပယ်ခြင်းလဲကိုအတိတ်ကိုအတိဆုံးမယ်ကိုအတိတ်ကိုအတိဆုံးမယ်ကောင်းခဲ့တယ်မကောင်းခဲ့ဘူးကောင်းခဲ့တယ်မကောင်းခဲ့ဘူးကောင်းခဲ့ရင်ဒီတိုင်းဆက်ကောင်းယုံမယ်မကောင်းခဲ့ရင်မကောင်းတာလေးတွေပြင်သွားယုံပြင်သွားယုံလူဆိုတာပုထုဇဉ်ဘဝနဲ့တန်တရာလေနေကောင်းတာလည်းရှိမှာပဲမကောင်းတာလည်းရှိမှာပဲအဲအဲ့ဒါကိုကြည့်ပြီးတော့တချို့တချို့ယီမန်းချက်ဆိုတာကကိုဖြစ်ချင်တာကိုယီမန်းချက်လို့ခေါ်တာထက်အတိတ်ကိုကြည့်ပြီးတော့အတိတ်ကိုပြန်သိပြီးတော့အတိတ်ကိုနားလည်ပြီးတော့ဟဲဒီအတိတ်ကဒီလိုတွေလုပ်ခဲ့တဲ့ကောင်းတာတွေလုပ်ခဲ့အနာဂတ်လည်းဒီလိုဆက်လုပ်ရင်ဘယ်လောက်ကောင်းနိုင်မလဲဘယ်လောက်ကောင်းနိုင်မလဲအဲဒီအတိတ်ဟာတစ်ခါလေအနာဂတ်ကိုကျေးဇူးပြုအနာဂတ်ကိုကျေးဇူးပြုနေမကွာဘူးပစ္စုပန်လေကျေးဇူးပြုတယ်။အဲ့ဒီဖုံဖုံနာမည်နဲ့ကြောင်းကြီးဟာစတင်တိုက်တယ်။ပကံခက်ကစတင်တိုက်ကြောင်းကြီး။ဖုံဖုံနာမည်နဲ့ဖယားကတော့ဒါစတင်တိုက်နဲ့တွဲရက်ပေါ့။တချို့ကပြောကြတယ်ဖုံဖုံကဟာအင်ဂျင်နီယာဖြစ်ပြီးမှဖုံကြီးစာတွေသိနေတော့ကွာ။ဆရာတော်ကြီးတွေကဆိုမေးတယ်ပေါ့ချစ်စနုပြော။မင်းစာချတန်းပြီးခဲ့တယ်ဆိုမှန်ပါရှင်ဗျာ။ဟာမင်းစာချတန်းမင်းဘလို့တုံးလောက်ခဲ့တာတော့မှန်ပါဗျာ။ဖုံဖုံတို့ကမူလာတန်းလည်းရှိတယ်အငယ်တန်းလည်းရှိတယ်အလက်တန်းအကြီးတန်းလေးတန်းတင်ရတယ်။အကြီးတန်းဆိုတာလူ100တန်းနဲ့တူတူပေါ့ဘုန်းကြီးလောကစာကြတန်းဆိုတာလူတက်ကတူနဲ့တူတူအဲတစ်နှစ်တစ်နှစ်3ချမ်းဖြည့်ရတယ်တစ်နှစ်ကိုတစ်ချမ်းအောင်ဖို့ကိုမလွယ်ဒါကြူစားတချို့ဆိုရင်နှစ်ချမ်းအောင်ပြီးတော့နောက်တစ်ချမ်းအောင်မှဘွဲရမှာအဲ့ဒီတစ်ချမ်းကိုပဲ10နှစ်15နှစ်ဖြည့်ရတဲ့လူကရှိတယ်အဲဖုံမုံကြတော့စာကြတန်းဖြည့်တာအောင်တော့တစ်နှစ်ထဲနဲ့3ချမ်းလုံးအောင်ဘဝဆိုတာဒီလိုပဲအခုငယ်တုန်းကစာကြက်ခဲ့တာတွေဟာမူလတန်းတငယ်တန်းမူလတန်းတငယ်တန်းကချက်ခဲ့တဲ့စာတွေဟာအလေတန်းကြတော့ကျေးဇူးများအလေတန်းမှာစာကြိုးစားခဲ့အထက်တန်းကျေးဇူးများတယ်အထက်တန်းစာကြိုးစားခဲ့ရင်တက္ကသိုလ်ကြတော့ကျေးဇူးများတယ်တက္ကသိုလ်စာကြိုးခဲ့စားခဲ့ရင်လုပ်ငန်းခွင်ကြတော့ကျေးဇူးများတယ်လို့အဲ့ဒါဘဝတန်တရာပဲအတိတ်ဆိုတာလည်းရှိတယ်ပစ္စုပန်ဆိုတာလည်းရှိတယ်အနာဂတ်ဆိုတာလည်းရှိတယ်ကိုယ့်ဘဝကိုသိကြဖို့အရင်ဘဝတစ်ခုဒီဘဝမမွေးခင်အရင်ဘဝကိုသိတာမသိတာခဏထားကိုယ်ငယ်တုန်းကအတိတ်တော့ကိုယ်သိတာပေါ့ကိုအရွယ်ရောက်တော့ကအတိတ်တော့ကိုသိတာပေါ့ကိုအရွယ်ရောက်လာတော့ကတော့အတိတ်တော့ကိုသိတာပေါ့ကိုမနေ့ကပြီးခဲ့တဲ့တပတ်ကပြီးခဲ့တဲ့လကပြီးခဲ့တဲ့နှစ်ကလောက်ကတော့ကိုအတိတ်ကိုကိုသိတာပေါ့အဲ့တော့အတိတ်ဆိုတာရှိတယ်ပစ္စုပန်ဆိုတာရှိတယ်အနာဂတ်ဆိုတာရှိတယ်ဘုရားရှင်ကိုရောမြတ်ကြီးဒီပင်လျင်လူနတ်မြတ်မှာတတ္တဝါတွေကိုတရားရဖို့အတွက်သမုဒိသစ္စာပရမတ္ထသစ္စာသစ္စာနှစ်ပါးဟောတဲ့အခါမှာအတိတ်ပစ္စုပန်အနာဂတ်ရှိပါလေလို့လဲသမုဒိသစ္စာအနေနဲ့ဟောတယ်အဲ့ဒီပစ္စုပန်ကြတော့အတိတ်နဲ့အနာဂတ်ကြားကပစ္စုပန်လို့ခေါ်တယ်။ပရမတ္ထသစ္စာပစ္စုပန်ကြတော့ပစ္စုပန်နိစ္စယောဓမ္မယထယထဝိပတ္တိဆိုတဲ့ဝိပဿနာအလုံးမျိုးကြတော့အတိတ်နဲ့အနာဂတ်အဲ့ဒီအခိုက်မှာမပါဘဲနဲ့ပစ္စုပန်တသက်လို့ခေါ်တယ်။ဒါပေမဲ့အတိတ်လည်းရှိပါတယ်အနာဂတ်လည်းရှိပါတယ်တဲ့ကိုဘဝကိုအတိတ်ကိုကိုပြန်မြင်ဘဝချီပြီးမမြင်တော့ငယ်တုန်းကအကြောင်းလေးပြန်မြင်ပြီးခဲ့တဲ့အကြောင်းလေးကိုပြန်မြင်ပြီးတော့မကောင်းတာဆိုရင်ပြင်ရပေါ့ကောင်းတာဆိုရင်လည်းဆက်လုပ်ကြပေါ့အတိတ်ကိုသိပြီးတော့တန်ဝေကညာယူကြစမ်းမှာပြင်ဖို့စိတ်တွေမွေးကြစမ်းမှာအနာဂတ်ကိုရှိတယ်လို့သဘောပေါက်ပြီးတော့အနာဂတ်အတွက်ကောင်းဖို့ရည်မှန်းချက်ထားကြစမ်းမှာအဲ့ဒါလိုမျိုးပဲပြောပြခြင်းပါတယ်အဲ့ဒါလိုပြောပြလို့လိုက်နာသဘောပေါက်ရင်တဖြည်းတဖြည်းတဖြည်းရွေးနဲ့နားလေအသည့်တွေတိုးပြီးတော့ကောင်းကျိုးချမ်းသာတွေရရှိနိုင်ပါတယ်ကောင်းကျိုးချမ်းသာတွေရရှိကြပါစေကုန်သတည်းAh!